ကျေးဇူးတော်ရှင်တိတ်ကမဟာပန္နိတမုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်12 ရက် 9 လ 62 ခုနှစ်၌ဟောကြားဆုံးမတော်မူသောယမကရဟဝတ္ထုအမှတ်2တရားတော်အနာဂတ်တော်မှာပြည့်တဲ့ခုကိုလုပ်နေတာလုပ်တာ။ဘာလဲဒီဘာလဲတန်တန်ဘာလဲပဲအဲဒါကိုဒီနေ့မှာခန္ဓာဖြစ်ဖြစ်ဘယ်လိုလဲဆိုတော့ဒီရတာလို့တာဝန်ကံနဲ့ဒီချက်ကိုလုပ်တယ်လို့ဒီလိုနဲ့ကိုယ်ခန္ဓာတစ်ခုမှာသိတဲ့သစ္စာဉာဏ်လေးကိုလုပ်ရမှာမဟုတ်လားဒီလိုကြောင်းမှာမှားလို့မရှိတော့ဘူးအဲ့ဒါကနောက်ခန္ဓာရဘူးရလားနောက်ခန္ဓာမရတဲ့ဥစ္စာဒီခုဒီလိုလိုမှာနောက်ခန္ဓာရတဲ့ခုဒီဒီလိုဒီသစ္စာဉာဏ်နဲ့ရှိတယ်လို့ဆိုရတယ်မတော်ဘူးဒါကြောင့်နည်းနည်းပြောမယ်ပြောဒီကုသိုလ်ကြီးအကောင်းကိုမှတ်ထားလို့မဖြစ်ဘူးဆိုတဲ့ဒီကိုသုံးလို့ဒါကြောင့်ဒီနေ့သင်္ကြန်လာလို့ပြောရမယ်ဒီကဒီနေ့ကလာတော့သင်္ကြန်ဒီဘုဒ္ဓလူနာတော့ဘုံမှတ်တယ်သင်္ကြန်ဒီကလည်းဇေမကျင်တဲ့နောက်ကိုဘုံတိုင်းလာတာတယ်ဘယ်မှန်းကြည့်တော့မလားအမှန်လို့ရှိရင်မှန်းကြည့်မပေါ့ဘူးဘုရားနာကသံဃာရရတယ်ဆင်းရဲဘုရားဘုရားပြတာလေဘုရားနာကသံဃာရတယ်အဲ့ဒါကိုလက်ခံကြမှာရှင်းအောင်လို့ဒီစုံအောင်လို့ဒီလိုကမကြိုးရမယ်ဆိုတော့ဘုန်းနဲ့သံဃာရတဲ့ဆက်ပြီးတော့ဒုက္ခရှင်ကြီးနားတော့ဘုန်းနဲ့လောက်ခံလို့ဘယ်မှန်လားဘယ်ဆိုအဲ့ဒါကိုဒီလိုအောင်ကြမှာတော့ဘုရားဒုက္ခမှတ်ပြီးယူသွားလို့ရှိရင်ဒါဟုတ်ဘုန်းရှင်နဲ့ဆိုတယ်ဘုရားဘုရားလည်းများတော့ကိုယ်ဒုက္ခကိုကြားရရှိတယ်အဲ့ဒါဒီလိုဘုရားလည်းလည်းမတ်သက်သူဟောတာဓမ္မစက်ပေါ်ဒီလိုလိုဘုရားရတော့ဘုရားတတ်တာလည်းမျိုးကုသိုလ်တတ်တယ်ဟုတ်ကဲ့ဒါဟုတ်ပါဆုံးဆုံးနေတယ်ဘုရားဘုရားလည်းများတော့ကိုယ်ဒုက္ခကိုကြားရရှိတယ်ရှိတယ်ဟုတ်ပါဘူးဒီလိုဘုရားလည်းမတ်သက်သူဟောတာဓမ္မစက်ပေါ်ဒီလိုလိုဘုရားရတော့ဘုရားတတ်တာလည်းမျိုးကုသိုလ်တတ်တယ်ဟုတ်ပါဘူးဒါဆိုရင်ဘုရားဘုရားနဲ့ကြိုးစားတယ်လို့ဆိုတော့သက်ပြမှုကျန်တဲ့ပုဂ္ဂိုလ်ကိုကိုယ့်အကူကိုပြောလိုက်တာမှန်တတ်ပါဒီလိုမျိုးလိုက်ပါဟုတ်လားသက်ပြမှုကျန်တဲ့ပုဂ္ဂိုလ်ကအနေနဲ့ဒီလိုမျိုးနေတဲ့ပုဂ္ဂိုလ်ဟာမှန်တတ်ပါလို့ပြောလိုက်တယ်ဆိုတော့ဒီပုဂ္ဂိုလ်ကမာလာနောက်တော့ရှိသေးတယ်အကြည့်ရတော့အကြရတဲ့မြင့်ကြပြီးတော့နောက်ဆက်ဆိုလို့ရတယ်ဆိုတယ်ဟုတ်လားအဲဒါကခန္ဓာကြီးရဆိုတော့ဒီကနေ့ခန္ဓာကြီးဒီဘဝရပါတာကနေမတ်ဆက်ကြည့်ရလို့ဆိုပြီးတော့လာမတ်ဆက်ခြင်းဓမ္မဖြစ်ခြင်းကရှိတယ်လို့ဆိုရင်မျိုးထိုးတယ်ဆိုတော့ပုံရဲနဲ့ဆိုတာမှန်းနေတယ်မှန်းနေတယ်ဆိုတော့ဒီကဒီမှာဖြစ်ပေါ်ဟုတ်လားမမှန်ပေါ်ပါရင်းရတယ်နော်ဒါကြောင့်ဒီဥစ္စာဘာနဲ့တော့ဒီလိုလုပ်ဖြစ်ပါလိမ့်မယ်လို့ဘုရားဓမ္မကြီးဟောညပါလို့ကြောက်တယ်အားရတာဟောကြောက်တယ်မှဥစ္စာမရှိဘူးမဟုတ်ပါဘူးတောင်းသူသိတာလည်းဥစ္စာမရှိဘူးတောင်းဟုတ်ဒုက္ခတူတဲ့ပုဂ္ဂိုလ်ကတော့ဒီဒုက္ခကိုမှပြောရမယ်လို့ဒါကဒုက္ခကိုကြောက်လုံးညှဉ်းနှောင်းနဲ့ငုံနှောင်းလို့ဒီဒုက္ခနဲ့ဉာဏ်နဲ့လည်းရောက်တဲ့အခါကျတော့ဘုဝတ္တဘုံမှာဖြစ်တဲ့ကုသိုလ်ပါဟုတ်လားအဲ့ဒါဘယ်လိုဘယ်လိုရှင်နေမှာဘာလို့ကွာနိဗ္ဗာန်ကိုပြောဟောပြီးနိဗ္ဗာန်ကိုပြောဟောပြီးတော့မင်းဆက်လို့ကောင်းတာပဲလို့သင်များဆိုတော့လောကရတာကောင်းမှန်လားကိုယ်ကနောက်ခံတာကြိုက်နေလို့ရှင်ရောမလဲပြောတာအဲ့တော့ကိုယ်ကနောက်ခံတာမစိတ်ပါမှဆိုရမှန်ကိုဆိုတော့
Nó đối với là đối xã học. Mà có những người là chúng ta làm cái này thì có gì chúng ta là cố gắng gian rồi. Lấy rồi là đối với lấy trả lại, nếu thằng ra lấy trả lại như thế. Nếu là mình tự làm cái này là rồi cứ họ rồi cũng buồn. Đối với người đây thì mình cũng không muốn. Rồi này nếu là gì đó mà với mình có mấy lúc mà đồ là có đang đi lên mà ra nó ra rồi mà rồi có chồng này rồi cô ra có đang đi có đang đi có đang đi ra nó rồi thật sự nó chỉ cố hành động chúng ta được cố nhận là gì không tôi còn là tôi đang được cái cố nhận là gì là lấy cái máu hầu có làm được rồi cũng ngon hơn mấy lần rồi để làm ra mạnh hơn hả có ngon ở đây ra là về mà đến này đủ gì vậy thì vô lấy mà vào cái này tâm tư tâm vô lần như vậy là chỉ cho này rồi ra không làm ra rồi rồi đang đưa ra một cái đề một chút rồi những cái gì đó không orang dia ada dekat dengan không boleh dia ngajar langsung di muka hati sosial itu sudah ada jam orang ada itu dia nyari untuk kita ada menurut yang terjadi menurut barang Mà ra láng này thì nó một chút chỗ cái và cùng tung vào là con đó là không mình gặp láng nào thì là nó chút chỗ thì út thì là cái gì như mà ra như người là nó mình nhớ là phải cho được mấy thằng là con là nó làm ba con những cái đó là cái này cái đó nó một chút đồ đúng không? Vốn là một chút cả, vốn là một chút đồ, bán một chút đồ lấy được rồi, mình xem được. Vốn là một chút đồ sang hàng, vốn là một chút đồ, có thôi, ngay sang hàng học. Vốn là một chút đồ sang hàng gì? Vốn là ngày đó là cái chuyện gì đó. Qua đây rồi vốn là một chút đồ, có giả, vốn là một chút đồ sang hàng, có giả, rồi chút đồ là lớp giả. Thế là vốn là một dốc hạt dốc xá rồi, dốc hạt là vốn là một chút dốc hạt dốc xá rồi, nó cho người giả. Nó là được gì? Nó là người đúng rồi. Thế anh bây giờ mình cái mối cha bây giờ bằng cái chỗ mối cha còn một cái gì mà nó thì bây giờ đúng rồi cái này là người là tăng lại tôi còn tăng lại đó là đúng là một cái được tăng lại rồi đó là vì cái gì mấy người này là người là tại cho là tôi là qua qua là cho là tôi xem bằng đúng mà tăng lại rồi tăng lại được nếu mà chưa này còn bạn nếu mà không biết được tăng lại nó là anh bây giờ qua đi cả là rồi không có gì mà biết là còn bạn đây là người là thực sự cho nó là người qua là người qua là người không có được thằng nào là người là người là mà đấy là thằng nào của tôi là ba người là con mà tôi là mình nghe là mới là con cái nói là con biết không nếu mà chưa là còn mà nếu mà chưa là phải biết được nó thắng bằng là mong con là
ဘယ်နာမှာတကယ်လို့ဘုရားတို့တယ်လုံးလုံးမရှိတော့ဘူးဆိုတော့ဒီသတ်တယ်ပြီးတော့မှာဟုတ်လားဟုတ်လားဆောင်းနေတာဆောင်းနေတာဒီဥမာလေးကိုပြောချင်တော့ဟုတ်လားဒီဥမာလေးကပြောချင်တော့တခါမှမဖြစ်ဘူးဆက်ပြီးတော့ကိုယ်ရင်းရဲ့မနာမနာကြတာလည်းဒီလိုမျိုးလမ်းပြီးကြတာတော့ဒီလိုကဒီလိုဆက်ကြတယ်ဘယ်လိုလဲဒီလိုနဲ့ဥစ္စာမှမဟုတ်ဘူးအားမနာဘူးဒီကျမ်းမျိုးတော့ဒီလိုမျိုးသိချင်မင်းကပါဆိုတော့မင်းကလုံးဝရှိတာမသိဘူးဆန်းမလားဗျာဒီလိုကဆန်းလုံးဝမသိဘူးဆန်းတာလုံးဝနာတော့ကိုဒီမှာရှိတယ်လည်းအဲ့နေတာသိတယ်မသိဆန်းတာမလားလုံးဝမရှိတာကိုလုံးဝရှိတယ်လို့မသိတာနဲ့ဆန်းတာမလားဘောပါဒီဆန်းတာဓမ္မအသိဆန်းတာဓမ္မတရားဆန်းတာဆိုတာတကယ်မရှိတဲ့ဆန်းတာဆိုလို့ရှိရင်အာရုံကျမ်းတာလည်းရတယ်ဒီမှာဒီမှာဆန်းရတယ်ဆိုတော့ပြောတယ်ဘယ်လိုလဲဒါကြောင့်လုံးဝမရှိတဲ့ဆန်းတာမှမဟုတ်ဘူးမလားဒါအတူဆန်းတာဆိုတော့မလားတကယ်ကိုဆန်းတာဆိုလို့ရှိရင်ကိုယ်ရံရှိအောင်ဆန်းတာလို့ဆိုတော့မှမင်းတို့ဆန်းတယ်လို့မလားဒါအဲ့ဒါလည်းဒီနည်းကအတိုင်းကြီးကြတာဟုတ်ဒါကဒီမှာပြောလိုက်တယ်ဒီမြတ်တန်တော်ကြောက်ရတယ်ဟုတ်လားဒါလည်းကြောက်ဘုရားလည်းကြောက်တယ်မြတ်တန်တော်ကြောက်ပြောတာလို့သိချင်တော့မှန်လားဒီကတည်းကကိုယ်ကိုယ်နဲ့တွေ့ဟုတ်လားဒီမှာကြာဒီကောင်းမှာအေးရဘူးဆိုတာဒီလိုအဲ့ဒါကကိုယ်ကိုယ်ကိုဒီမှာကြည့်ပါဟုတ်လားဒါကမှာဒီမှာတွေ့ရဆုံးမှာဟုတ်လားဒါကလည်းနေတဲ့ဆိုင်တော်ပိုင်းနေတော့ဆမ်းပါရောအမှန်တရားဘာလို့ဘုရားမသိရတဲ့ဆမ်းပါလားဒါတော့ဘုရားဘုရားရဲ့ဆင်းဆမ်းပါမလားဘာလို့ဘာကြောင့်နိဗ္ဗာန်ဆိုတာလူရဲနာရဲသိနေလို့သိတာပတ်တော့ရနိဗ္ဗာန်ကိုခေါ်တယ်ဆိုတော့ဆောင်းလို့ပြောတယ်နော်ဟုတ်လားလုံးဝရှိတဲ့ပုဂ္ဂိုလ်မှာကြောင့်ဘယ်လိုဖြစ်ပတ်တယ်ဆိုတော့ဘာဝနာလည်းမနေ့ကမကောက်ဆန်းဆက်တဲ့အခါကျတော့ပေါ်လာတယ်ဒါကြတော့လည်းဘာမှဖြစ်ဘူးဆိုတော့မနေ့ကသူဆက်တဲ့အခါကျတော့မိစ္ဆာဝိသနာတက်ဆိုတဲ့အခါကျတော့ခေါ်လိုက်တော့သံဃာ့ပုဂ္ဂိုလ်ကခေါ်လိုက်တော့မကောက်မလားအဲ့ဒါကဒီကပုဂ္ဂိုလ်ကဒီလိုသံဃာ့ပုဂ္ဂိုလ်ကမန်ဝင်ဒီလိုမှအဲ့ဒါကဒီတော့သူကြည့်ကြတာလေဘယ်လိုလဲမှာဒီကံဝေးရတယ်တော့ကြောက်မမကရောကြတယ်ဆိုတော့မမကရောဘူးပေါ့ဘူးတာကနာမည်ဘာမှမဖြစ်ဘူးဆိုတော့အုပ်စုလာလို့ရှိရင်ထားတယ်အဲ့ဒါကိုယူထားတဲ့အခါကျတော့ဘုရားမှာနာမည်ဘယ်လိုဘာမှမဖြစ်တော့ဘူးလားလို့မင်းကညာနံပါတ်ကိုမှန်ပါဒါတော့အဲ့ဒါကိုကြည့်ပြီးနော်အဲ့လိုသင်ကြတာတော့အကျဉ်းခဏနာကဒုက္ခသစ္စာအနိစ္စတရားဘုံနိစ္စတရားဒုက္ခအဲ့ဒီဒုက္ခကိုမရှိတာမရှိတာကိုသိတာမရှိတာမဟုတ်တာလေမရှိလို့ဒုက္ခကဘာနဲ့ဆိုလို့ရှိရင်ဒါဖြစ်သွားတယ်ဆမ်းပါသွားဘုနာအပါဒုက္ခဒါအနိစ္စတရားနော်အနိစ္စတရားဒုက္ခတရားဖြစ်တာအဲ့ဒီဒုက္ခကိုဘာဟုတ်ပါဘုနာဒုက္ခကိုကုန်သွားတာဟာဒုက္ခမှန်ပါဒီနိဗ္ဗာန်သဘောမကျဘူးဥစ္စာတွေဖြစ်တာဟင်းဘာလို့လဲမလို့ဆိုတော့ပြန်ဆက်ပြီးကြတော့သိကျက်မယ်လို့ကြားလိုက်တယ်ဒါဆိုတော့ဒုက္ခမှာအဲ့ဒါဟုတ်ကံရုပ်ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ကလည်းတော့ဘာမှပြောဟောလို့မတော်လို့ပါဘူးဘယ်ကနာဂံနန္ဒပြောင်းအဟောမှာဆိုတော့ဒီလိုပုဂ္ဂိုလ်ကတော့တောင်းတာစိတ်မှာပို့အဲ့ဒါကလည်းဒီလိုမျိုးမှတ်လို့ရတာဟော
သောတာပန်ဒီကောင်ကခဏကပြောတဲ့ဉာဏ်တရားကိုနှိမ့်ဆက်သိရသိပါတယ်သိလို့ခါတရားဒီကားတဲ့ဆိုရင်ငါကငါကမဟုတ်ဘူးကွာဆိုတော့ဒုက္ခကိုတောက်လို့တာယမကပတ်တယ်မှန်လားဒုက္ခကလည်းတာမြတ်ပါယမကပတ်တယ်ယမကပတ်တယ်ဗန်သူတော်တယ်ဆိုတော့ဘောကျတောက်ပါဒါပေမဲ့ဘုရားဆက်လို့ဆက်တယ်ဘာကြရမှာလဲဆိုတော့ဘုရားဆက်တာတော့ဟုတ်မှာစံတရိပုတ္တရာကယမကဆက်ပြီးတာလားသနာကဟုတ်တယ်မှန်လားအဲ့ဒါလည်းလည်းဒီဒီတာမှန်လားဆန္ဒလို့ရင်သနာကြရမှာဆိုတာအဲဒီပုဂ္ဂိုလ်ကဒီမကတရားနာအောင်ကွာပုဂ္ဂိုလ်ကလည်းအမှန်ဆုံးပါဟုတ်လားဒါကအသိတရားရရှိတယ်ကွာအသိတရားရရှိအဲဒီဘယ်လိုလဲသူကြည့်လို့အဆောင်နေလို့တော့ဒီမှာကလည်းသူ့ကိုတတ်ဖို့ရည်လို့ရှိတယ်ကွာသူ့တော့တတ်တယ်မှလည်းဒီမှာအဆောင်ကိုကြောက်နေတဲ့စိတ်ကလည်းပြည့်နေတော့အမှန်ဆိုရင်ဒီကျင်းရောက်ဖို့အမှန်ဆိုရင်ဒီကလာနေတော့ဒီမှာလည်းဘာမှမကြက်ဟုတ်လားငါကဘယ်လိုကြံနေလို့လဲဆိုတော့ကျွန်တော်တို့ကုသိုလ်ပြုပါတယ်ကုသိုလ်ရတယ်ဒီလိုကကုသိုလ်ဆိုပြီးတော့ဝန်ရလို့ဆိုရင်တော့ဒီလက်ခံဘာသာလက်ခံတော့ဘုန်းကြီးကအကျင့်ကိုယုံကြည်တဲ့အခါကျတော့ကိုယ်ဆံပြီးစမ်းမှာမှန်ပါဘူးဟုတ်ကြစမ်းကိုယ်ဆံပြီးစမ်းတော့ပါတဲ့အဲ့တော့ကိုယ်ဆံပြီးကြတဲ့ဒီမှာကတစ်ခုတည်းရှိနေတယ်ဘုန်းကြီးကကျွန်တော်တို့မှလည်းမရှိတော့ဘူးဒါကဒီလိုလုံးလို့ကျွန်တော်တို့အရာနဲ့ဥဒ္ဒေဆောင်နောက်မှာอีกတော့မျိုးတဲ့ခါကြလို့ကျွန်တော်တို့ကဆက်သွယ်နေပါမယ်ဘုရားဝတ်ဆက်ပြီးလို့ရှိရင်ကျွန်တော်တို့ကအရင်ပြောကြတော့ဒီလိုရှိတဲ့တော့ကအဲ့လိုကိုယ်တိုင်မှာလည်းပြီးတော့ကျွန်တော်တို့ဝတ်ပြုဖို့ဆံပြောတာမှန်ပါပါဘုရားကလည်းငါရတာတစ်ခုတည်းကဘိုးလို့ဒါရောမှတော့ဝတ်ပြုဖို့ဆံတောင်းကြမှန်ပါပါအဲ့ဒါလည်းဒီလိုဆန္ဒမျိုးကြလာနေတော့ခဏဒီကထားလို့ဆိုပြီးပြန်ပြီးတော့ဒီတော့ထားတယ်ဒီကပြောလို့ရှိရင်ဒီလိုရလို့ဆိုတော့ဆောင်းပြီးပြေးပြီးတော့ဒီလိုလည်းဒီလိုနေတော့ဒီကတော့တော်တယ်ပါလားဘယ်လိုရှိပြီးပါလဲဘယ်ဒီလိုကိုပြီးပါအလိုရှိလာတာဆိုပြီးပါဟုတ်တယ်အကျဉ်းလို့ဆက်ဟုတ်လားကျမ်းန်တော့အကျမ်းန်ရဲ့လာတဲ့ခါကျတော့ငါရဲ့ဒီလိုတဲ့ကဒီလိုတော့အကျမ်းကိုသင်တာဆင်းတယ်ရောက်ရောက်ပြီးရိုးကြဆန်းရောက်ဖို့ပဲဒီတော့မှန်ပါဘူးဒီလိုကြတော့ဘယ်လိုသင်တာဆင်းရဒီလိုဒီလိုရဒီလိုလည်းသာပြီးကြရစီမှုအဲ့ဒါကဒီလိုနာမနိုးရတာရင်လို့ဒီလိုရောဆက်ကိုဘူးပေါ့ဒါကလည်းလိုလိုချင်းကြည့်အောင်ကြောင်းလို့ရှိနေတာပဲအကောင်းကြီးကလည်းကောင်းတယ်ရုံးလို့ကျင်းသားကြည့်အောင်လို့ဘယ်တော့မှလက်ဆောင်တာလားမဟုတ်ဘူး။ဘာမှမလုပ်ဘူး။လက်ဆောင်တော့လက်ဆောင်။ကျန်တာဥပ္ပါဒဥပမာပြ။ဥပမာရရတယ်ဒါမှမဟုတ်။ငါရဲ့ကံငါရဲ့ကဒီပြရပါလို့ဆိုတော့ဒီကောင်မှပြတ်ဒီကောင်ကတော့အမှန်ပါပါရောင်းပါဒီကောင်ရဲ့ပုဂ္ဂိုလ်ပဲဒီကောင်နဲ့အကျဉ်းလို့ခန္ဓာ၅ပါးကမှန်တယ်ရောက်ဒီကောင်ကတော့ခန္ဓာ၅ပါးရောက်ခန္ဓာ၅ပါးရောက်ခန္ဓာ၅ပါးရောက်တော့ဟောတာဆိုတော့ခန္ဓာ၅ပါးရောက်တာခန္ဓာ၅ပါးဟုတ်လားဒီလက်တန်တယ်လက်တန်တယ်ဒီလိုလည်းလုပ်နေတယ်လည်းလုပ်နေတယ်အကြက်ကလည်းပြောနေတယ်ဆိုပြီးကိုယ်ကိုယ်ကိုတော့ဟုတ်ကဲ့ဟုတ်လားဒီတော့နောက်ဆက်ပြီးတော့လက်ကငါဟုတ်နှမ်းတာပဲလက်ကငါပြောရင်ပြောတာတော့ငါသူသက်ရှင်သူသက်နေတာပဲ
နားလည်းငါဆောင်နေဆောင်နေတာလည်းစိတ်ကလည်းငါကြံနေတာလည်းအမှန်တရားရတယ်ဒီကောင်းတယ်ပြောလို့ကျင်ရလို့ပေါ်ရအမှန်တရားပါတော့ဒီလိုပြောတာကဒုက္ခတော့တတ်တယ်ဘုရားအနာမရှိဘူးကြောင့်ရှိတော့ဘုရားအဲ့ဒါကမတူဘူးလေဓမ္မကိုရတော့ဟောခန္ဓာ၅ပါးဒီလိုဆိုဒီလိုတော့တော့ဘူးလက်ကတမ်းမှဒီလက်ကတမ်းမှဒီလက်ကပြောနေဆိုနေအနာ၅ပါးကိုကိုယ်မှာကိုယ်စိတ်ရဲ့လိုက်ကြတာဘုန်းကြီးကလည်းတော့အကျင့်ဆန္ဒကြီးပေါင်းမလားဘာမှလည်းငါတို့တော့ရောက်လာတယ်တော့တတ်မယ်လို့လည်းပြောတယ်မကြည့်ရဘူးဘုန်းကြီးပြန်လာခြင်းတော့ပေါ့အဲဒီလိုပါလို့ပြောရတာကြောက်ဒီစိတ်ကနေဆိုခဏခဏငါးပါးကိုထုတ်တယ်မလားအဲ့ဒီတန်းတဲ့ပုဂ္ဂိုလ်ကမလားဒီခါရစင်ပြင်းလာတယ်မလားဒီခါရစင်ပြင်းပြီးမှဒီကိုယ်နဲ့ဆန်းတော့ဆန်းတော့ဒီနေ့ဝိသုဒ္ဓဘုရားဆက်ဆံတော့မေတ္တာနဲ့လုံးချမ်းတော့အာနော်သက်ရှိပါမလားဒီလိုကတော့ဘယ်လိုမှမနာဘာလဲဘာလဲဒီအကျမ်းလည်းကျမ်းလည်းကျမ်းလည်းဒီမှာထောက်ပါနေတယ်နော်ဟုတ်ပါအဲ့ဒါခဏရဲ့ဆန္ဒကျမ်းလည်းတော့ကောင်းတယ်ကျမ်းလည်းမလားအဲ့ဒါလည်းမဟုတ်ကြားကြဘုရားမှာဘုရားကဘယ်လိုပါလို့ဒီလိုပဲသားပြီးသင်ကြရတယ်ဆိုတော့အဲဒီလိုပြန်မှမရှိတော့ဘူးဗျာဒီတော့ကျမ်းမှာမပြီးလို့ဆင်းနေတာမလားကျမ်းလို့ဒီတော့ကျမ်းမှာမရှိလို့ဒီတော့ကျမ်းမှာမရှိလို့ဆင်းနေပြီးကြလုံးနဲ့ပြီးကြဆင်းရဟုတ်လားသူ့မှာမြတ်တာမှာပို့နေတယ်အောင်ရတော့ဟောအန်ကျမ်းလို့ဆိုတော့အနာငါးပါးဘယ်လိုကြောင့်ဒီဟောင်းဖြစ်ရပါလဲဒီလိုစိတ်ကျမ်းတဲ့ယုံကြည်ဒီဟောင်းဖြစ်ရပါလဲဒီစိတ်ကမနာဒီလိုဖြစ်တာဆိုရင်ဒီခန္ဓာ၅ပါးကိုဘုရားရဲ့သုတောင်းကိုရောက်လာတဲ့ခန္ဓာ၅ပါးကဘယ်လိုကျိုးမှာလဲဘာသာရဒီပဋ္ဌာန်းကပေါက်ပြန်ပြီးရောင်းထောက်တယ်လို့ဆိုတော့ဆိုတာမနာဝိသခါကဆောင်းနေတာဆက်ပြီးသာမန်တယ်ဒီလိုပဲဘယ်နဲ့ခန္ဓာကအမှန်မှန်ကိုလမ်းဆန်ပြီးပြောင်းလို့ဒီလိုပဲဝေဒနာကမကြောက်ရမယ်ဆိုတော့တောင်းတယ်တုံ့ပြီးတက်တယ်ဒီလိုပဲဒါကြလို့ကိုယ်စိတ်ကမနိုင်မှန်းဒီစိတ်တော်ကိုလည်းဆင်းတယ်ဆိုတော့ဒီလိုပုဂ္ဂိုလ်တွေမှန်လားမရှိဘူးအဲဒီကဘာတွေလုံးနေလို့မဖြစ်ဘူးဒါလည်းဟိုကနားရတယ်သိတောင်းနေကြတာသူတို့ကမသိဘူးကြတဲ့နားတယ်မသိတဲ့ပုဂ္ဂိုလ်အသေးကမှဆိုတော့လုံးဝတက်တယ်လားမှန်လားအဲ့ဒါကနားတယ်ခဏတော့တောင်းတဲ့ပုဂ္ဂိုလ်တောင်းတာမရောက်မှန်လားမရောက်ဘူးဘယ်တော့ကြွားတာအောင်းနေတယ်မှန်လားကြောက်တာဒီခဏငါးပါးနဲ့ကိုယ်တို့ကိုသုံးသုံးဘာမှမပြောတဲ့ပုဂ္ဂိုလ်မျိုးကြောင့်ငါတို့ကမပါဘူးကြာဒီလိုလည်းအဲ့ဒီလိုရှိတော့နှောင်းနေလက်ကနှောင်းနေငါတို့ကကြာနေငါတော့ဆောင်းနေငါတော့အင်းနေတယ်နေတယ်ဘာမှမပြောဘူးအဲဒီကြတာဘုခံရဘူးဘယ်နဲ့ခံရဘူးအမှန်အတိုင်းကိုကျမ်းစာနဲ့ပေါင်းဟုတ်မှန်လားဘုရားဘုရားတမ်းတာအမှန်ပဲလို့ပေါင်းကြဒီလိုပဲပေါင်းတယ်အကျဉ်းကိုကျမ်းစာနဲ့ပေါင်းပြီးကြတာအားလိုက်တော့ဒီလိုဖြစ်လို့မပေါင်းအောင်မှန်မှန်နဲ့ပေါင်းရမယ်မှန်မှန်နဲ့နော်အမှန်မဆိုးအောင်ဘုရားဒီတရားကိုနားရတော့ပုဂ္ဂိုလ်အရောက်တော်ကြီးကအသက်မှားတယ်ဘုရားအရောက်တော်ကြီးကဆိုတော့ဒီမှာအသက်မှားတယ်လို့ပြောတာအရောက်တော်ကြီးကဟောဘယ်မှာငါတို့ဘယ်လိုလဲဆိုတာဘုကုန်းပထမတော့လိုလိုက်ဒီမှာပါဟုတ်လားပထမတော့သက်သာလိုလိုက်ရုပ်ကလည်းလိုလိုက်သက်သာတဲ့ပုဂ္ဂိုလ်လိုလိုက်ဒီလိုအခါကျတော့မှတတ်မှန်လားအဲ့ဒါကိုဒီစကားကိုခါရရတယ်ငါတို့ညမလို့ကြောင့်မလို့မသာတန်ကောင်းပို့ပြီးကြတယ်လို့ပြောတယ်ဒီကတော့ညမကမှန်လား
ဘာဖြစ်လို့ဘုံမတော်နားရတယ်လားဆိုတော့ဒီတောင်းထားတဲ့ပုဂ္ဂိုလ်ကိုဒီပုဂ္ဂိုလ်မှာသတ်တယ်မလားဘာလို့ဒီမှာသတ်တယ်ဘာလို့သင်္ဃာတတ်တယ်ဘာလို့သာမန်ဒီတော့တယ်သင်္ဃာတတ်ဘာလို့ဟုတ်လားမတော်တာလည်းကြွားတဲ့ကျင်းလိုက်ကြွားလိုက်တာတော့သင်္ဃာတတ်ဘာလို့သူ့စိတ်ဒီမှာညာနဲ့တက်ပြီးကြွားတော့ဘာလို့စက်တက်ဘာလို့မရှိဘူးလားရှိပါလားအဲ့ဒါကမတော်ဘူးဘာမတော်ဘူးလို့ပြောတယ်ငါတော့ဇာနဲ့မတော်နဲ့ငါတော့ပြောကြည့်တယ်ဘာလို့မဟုတ်ပါဘူးတဲ့ဟုတ်အကျဉ်းကိုကျမ်းသားဆိုတာခါစားလာတယ်ဒီမှာတော့တောင်းလို့ခါစားလာတယ်ခန္ဓာငါးပါးကဘာဝရတတ်မလားဟုတ်လားဒီကခန္ဓာငါးပါးကဘာဝရတတ်ခန္ဓာငါးပါးကဘာဝရတတ်ဆိုတော့ဘူးညမအောင်ဘယ်မှာဘုရားဒီနေ့နေရတာဘယ်လိုလဲဆိုတော့ဟုတ်လားဒီနေ့နေရတာဒီကဘာလဲမဟုတ်ဘူးအဲ့ဒါကလည်းသိချင်တယ်ဒီမှာလည်းခေါင်းနဲ့ပို့နော်ဟုတ်လားဘယ်ဟုတ်ဘာလို့ရံပြောပေါ်လာတော့ဆိုတော့ဒီလိုကသိတယ်ဒီလိုကျန်လာတဲ့ပေါင်းပြီးလူရပြီးတာလားရံပြီးတော့မဟုတ်ဘူးကျန်တဲ့ပေါင်းပြီးသူတောင်းပြီးထားတယ်ဆိုတော့ရုပ်ပါဒီလိုကမဟုတ်ဘူးမနေ့ကတော့ဘယ်လိုလဲဘယ်လိုအနာရသူတောင်းတဲ့ပုဂ္ဂိုလ်ဒီဒီဘက်ရဲ့ကြောင့်လက်ခံရပါလိမ့်ဒီဘက်ရဲ့ကြောင့်လက်ခံရအတဲ့ကိုသူဆုံးရပါလိမ့်ဆိုတော့မလို့လဲတော့မကတော့ဟောနေတာမကတော့သူတွေကဘုန်းကြီးကပြောပေါ်ထုတ်ပြီးတာကပြောနေတာကမကတော့ဒါကြောင့်ဒီကဒုက္ခရတယ်လည်းမဟုတ်ပါဘူးမကတော့ဒါကြောင့်ငါတို့ခန္ဓာငါးပါးလို့ရှိတာဒီကဓမ္မကအင်္ဂါကျမ်းကိုသိမှဓမ္မအသေးလုံးနဲ့ပါကြရတာမျိုးကိုပါတာပါအော်မကူရမလို့ရန်သူကိုတောင်းလက်ပါနာရန်သူကိုတောင်းတော့ရန်သူတွေကိုငါတို့ကပြီးတော့ပြီးတာဘုန်းကြီးကျမ်းမှာပေါင်းလို့ဆိုဓမ္မနေတာငါတို့အကြောင်းဝင်တဲ့ပုဂ္ဂိုလ်တော့အဲ့မှာလည်းဝန်လာတဲ့ပုဂ္ဂိုလ်ဒီလိုဖြစ်တော့ဆမ်းလို့တော့မှာပဲဘယ်ကမလဲပါဘူးဒီကလည်းကမင်းကြားမှာဥစ္စာကဟုတ်လားဒီလိုတော့ပါဟုတ်ပါဘူးအဲ့တော့ဒီတရားဟာညမှာလို့ဒီမှာကြတယ်ငါ့ကိုဘောဆက်ပြီးတောင်းတဲ့ပုဂ္ဂိုလ်များနားတယ်ပြောတယ်အမှဟုတ်လားအဲ့အမှန်ကြီးတယ်သိကြတယ်ပါရောလားဆိုတော့ဒါကမင်းတို့သူတဲ့ကြားနဲ့ဘယ်မှမခေါ်ဘူးဘောရင်ဘောဟုတ်လားတန်ပါတော့ပါအဲ့ဒါမတွေ့တာခန္ဓာငါးပါးတတ္တဝါသိဉာဏ်ပုဂ္ဂိုလ်ငါတန်တဲ့အမှုဖြစ်တဲ့ဟောသူဒီလိုသက်သာဟုတ်လားသိဉာဏ်ပုဂ္ဂိုလ်ပါဟုတ်လားဟုတ်ဒီကနေ့ပုဂ္ဂိုလ်တတ်ပါတော့အဲ့ဒါတတ်တဲ့သုတ်တာဒီလိုနဲ့ခေါ်ငါတောင်ကအမှုဖြစ်တဲ့တတ်တဲ့သုတ်တာဒီလိုပြီးမပြီးဒီခန္ဓာပြရတာမတ်ခန္ဓာဒီလိုပြရတာဒီလိုလည်းဒီလိုမပြောဘူးမတ်ကောင်းဒီတော့မတ်ကောင်းပြရတာမှန်ပါဘူးဘယ်လိုက်တဲ့စိတ်ကမှမပြောပါနဲ့လားမှန်ပါဒီတော့မတ်ကောင်းပြရတာအဲ့ဒါကလည်းဒီတော့မတ်ကောင်းတဲ့စိတ်ကိုဒီကနေ့အခုမှမဒီကနေ့နဲ့ဖွဲ့လာတာပါငါဘိုးလုံးဝဆိုလို့ရှိရင်အကျဉ်းချင်းခံစားမှုတွေမှာလည်းမျိုးတော့ခံစားမှာတော့မျိုးတော့ပါဒီလိုခံစားမှန်ပါသာခံစားဒီလိုခံစားမှာပဲဒီလိုခံစားမှာဒီလိုမျိုးခံစားရတယ်မှန်ပါပါတော့ဒါမလို့မလို့တယ်မျိုးဒီလိုမျိုးတော်တယ်ဒီကောင်းဟာဘယ်တော့မှလဲရတယ်မျိုးတော့ဒုက္ခသစ္စာငါကြောင့်လည်းအနည်းနဲ့ဖြစ်တယ်အနန္တဘာသိရဖို့မြစ်တယ်လို့ဆိုတော့သစ္စာမပြည့်ဟုတ်လားမပြည့်တော့ဘယ်ဟုတ်လားအကြရမရဲ့သင်္ကြန်အမတန်တော်ပါလေတရားဆိုတာလည်းငါမှမှတ်တယ်ဟုတ်ပါဘူးအမှန်တော်ပါဟုတ်လားဘယ်လိုလဲတော့ဒီလိုကျမ်းလာတဲ့ပေါင်းဟုတ်လားဟမ်ဟုတ်လားဘုရားပေါင်းလို့ဒီကနေ့ဘယ်လိုသိနေကြလဲဒီလိုတော့ဒီနေ့တော့
ဘယ်လိုသိနေလဲဒီလိုတော့ပြောရပါလားဟုတ်တယ်ဟာဒီဘက်ကြောင့်မိတာပို့နေတာလားမှန်ပါဘုရားကြီးသင်လိုက်တဲ့ပေါင်းနေတာလားဆိုတော့ဘယ်လိုနဲ့ပြောင်းတော့တဲ့ပုဂ္ဂိုလ်ကိုသိကြမှာပြောင်းလို့မသက်သာလို့သိတယ်မသိဘူးဟာဒီလိုကြောင့်ဆိုတော့ပေါ်ကြမှန်ပါဘာမှမဟုတ်ဘူးသိတာလည်းရတယ်ဒုက္ခကပြင်းနေတာကိုမသိဘူးဒုက္ခကလည်းပြင်းနေတာကိုဒီတောင်းကြရတဲ့နာတာကိုအများကြီးတက်တက်တော့ဘောသိပါဘုရားဒီတောင်းရတဲ့ပုဂ္ဂိုလ်ကအမှန်ကိုဘုရားရဲ့အရင်ကပြောတာကမဖြစ်ပြကိုလည်းလည်းပါလို့ခေါ်တဲ့လူတွေရောဟုတ်ပါဘူး။ဒါကလည်းဒီချက်ပါ။ဘာကြည့်နေလဲဆိုတော့သူကဆက်သွားတယ်။သူကအဲ့ဒါကြည့်နေတဲ့တူတယ်။ဉာဏ်နဲ့မရှိမှမဟုတ်ဘူး။ဟုတ်တယ်။ဒါလူကလည်းရှားမှရှားဖို့။ဒီတရားတွေကတော့မနာရလို့ဆိုရင်ဘောင်းတက်တယ်ဘာဖြစ်တယ်။ဘုံမှာမလို့ဒီမှာတော့ဒီကနေ့ဒီလိုဆက်လာတော့ဘယ်လိုရှိလဲ။ဘုံနဲ့မျိုးလည်းကြားလို့ကျန်ဒီနေ့ပေါ်ဆောင်လာတော့ဒါမှလည်းရာဟောတာခန္ဓာဦးပတ်တာနဲ့ဒီလိုရက်ပြင်းနေတယ်တဲ့ပုဂ္ဂိုလ်ကိုမှန်ပါပါဘုရားရဲ့ဒီလိုဟာသုတ္တရာလည်းမဟုတ်ဘူးဒီလိုပြန်မရှိမှလို့မှန်ပါပါဒါဖြစ်တယ်ဒီလိုဖြစ်တယ်ဒုက္ခကခဏခဏများဆိုလို့ဆိုရင်အဲ့လိုမျိုးကိုဆက်ရပေါ်တယ်ဟမ်ဘာလဲတားတဲ့စိတ်ကလည်းမသိဘူးဒီလိုများတဲ့ဒီသက်မလို့များတဲ့အန္တရာယ်ကိုငါတို့သိတတ်မှန်ပါအများတို့အနာပူဆိုတာနဲ့ဟုတ်မှန်ပါကုန်ကြည့်ရမှာလားအနာပူတာကတော်တော်ရင်းပြီးပေါင်းတာမှန်ပါအဲ့ဒါလည်းပေါင်းတာမှန်တယ်အဲဒီဘယ်လိုပေါင်းတာလဲပြောရမှာအဲ့ဒါလည်းမဟုတ်ရဘူးပေါင်းတယ်လို့ဆိုလို့ရှိရင်ဒီလိုကြမ်းမှမရှိဘူးတော့ပြရပြီးပေါင်းတာဒီကနေ့ဟုတ်လားအဲ့ဒါမှန်ကြီးသက်သာဒီလိုပုဂ္ဂိုလ်ကဒီလိုမှာရသက်သာမလို့တဲ့ပုဂ္ဂိုလ်ဒီလိုပါလို့ဒီလိုပါလို့ဘာမှမဟုတ်ဘူးဟုတ်လားဒီကအခုတော့သင်္တော်တို့ဆိုတာကဘယ်မှာကဒီလိုရရဆန္ဒရှိတယ်ပြရတယ်ဘာမှမဆန္ဒပေါ်ဆန္ဒမဟုတ်လားအနာဂတ်မှာဆန္ဒပြရဟုတ်လားဘောပါဒါကြောင့်မို့ဘာလို့ဟောနေလဲဆိုတော့သမာဓိဟောဟုတ်လားသမာဓိပေါ်ဆင်းဆုံးဟုတ်လားဒီသင်္ကြန်သနာပေါ်မှာဟုတ်လားအဲ့အဆင်းဆုံးလူရတယ်ရမ်းဟုတ်လားပေါ်တာဟုတ်လားဆင်းဆုံးလူကအဆင်းဆုံးရတယ်ဆန္ဒဟုတ်လားဘာမှလူကလည်းဆင်းဆုံးဉာဏ်လူပြီးတော့လည်းဆန္ဒဟုတ်လားအဲ့တော့သနာရတာကဆင်းရဲနေပြီမဟုတ်ဘူးဟုတ်လားဒီလိုဉာဏ်ဟုတ်လားအဲ့ဒါကြောင့်မဟုတ်ဘူးတော့မဟုတ်ဒါမှလည်းမရတတ်တာဟုတ်သာလကနာနာပါတော့ဒီဘာပြောနေတာလဲဘာပြောပါဒါလည်းဒီလိုဆန်တဲ့ဒါဒီကခဏလားဘာလာလဲဘာလာတဲ့ကံမျိုးဆန်ကြလိုက်ဒီကမှမဟုတ်ဘူးစာဆိုပြီးမလားဒီကံမျိုးကလည်းအပြင်းထန်နေတဲ့ဆိုတော့ဒါမျိုးကမလာဘူးငါးပါးပတ်သွားတာဆက်မှာမဟုတ်ဒုက္ခမှာမလားဒုက္ခမှာဒီဒုက္ခနာရေးဒီဘာလဲကြားတော့မသိလို့ရှင်မကားရင်ပုတ်ဒီမလားဟုတ်မလားအားမလားရှင်းနေတယ်ဆိုဘာလဲဆိုတာလဲဟုတ်ဒီကတည်းကဆိုတာလဲဘယ်မှာပတ်ဟုတ်လားဟုတ်လားအကားရမှုတွေတော့ဝိသနာတာဟုတ်လားဘယ်မှာတော့လဲဒီကနေ့ခန္ဓာတာပဲဆိုတော့အခုပါပဲဒါလို့ငါတို့ဒီစိတ်နေနာတော့ဒီလိုဒီလိုဟုတ်လားခဏတောင်ဟုတ်လားအခုတော့အမှုစပတ်ကြည့်ညာလာအောင်လို့ဒီလိုအဘရကမပြောရဘူးနာဒီအဘရတက်တက်ဟုတ်လားဒီမှာတော့ဒုက္ခတွေမအောင်ဟုတ်လားဘယ်လိုလဲသာမီးနာတော့နိုင်တော့ဟုတ်
ya ini semua ini bukan ini anak-anak di rumah mana tidak sama wah mana mana tapi yang jangan ada sini sama saya sama apa ini orang itu sama sudah sini orang itu jalan itu ya sama ada yang ada di sana ada harus kita nama nama rumah datang orang harus kita sama sudah itu tepat jadi orang dari anak harus kita juga masih di mana itu naik naik juga jalan orang yang harus standar sedang karena mereka ini adalah sama siapa bota orangnya di sana ada tidak ada harus menjadi dalam tanggung anda harus dibangun anak sendiri juga mana boleh harus ada masalah mana tidak kamu anak berada alam pada ada orang yang jaga ya oh tanya terus harus sedang ada anak jaga harus ada harus lebih harus buatan harus lewat sedang lewat lewat pada kalau kemarin dah cuma dia orang ada mesti dia nanti tidak ada jangan lewat komunikasi jangan kita tahu orang lainnya jangan itu saja ada orang yang dulu orang itu macam sama lu jangan ada di sana dia kalau buat saya itu yang saya ini ada program ini aku sama di sana itu benar ya waktu itu anak cuma itu orang ini benar ya dia dari orang yang dari dulu begitu tapi kalau yang ada bersuara juga ya dari anak-anak yang kampung di Jero yang masih di Jero tidak harus memang masih ada orang ini memang juga ada tanggung tanggung lah itu juga tidak orang orang ada baru sudah ada baru kan nah boleh kan bukan jangan dalam itu karena orang tak ada bukan itu dah ada yang ada
没有了，没有这个家长带领的，这个人说，好了，拉把就放好了，好了，干这吧，哎呦，他们那个是包家，包啊，这个路，这个马上嘛，就那是就是好，好了，好嘛，太好了。马上嘛，就那是就是好，好了，好嘛，太好了。这没人干他的，好了，咱们没人干的之类的，人家这个没干过，人家这个干的，为啥没？好了，都可以干的，不可不可，好了，都要我们，好了，好了，不要我们，我家我们的都白交了，都家的，我这个干嘛呢？我为啥？你这个是对。这样嘛，好像当然要下为啥子买的？包里，要买好东西了，湖南就叫湖南就来搞的，你这个东西小人就的，这样买小人就不讲，对不对？这样买人就这样了，你看这个就这样了，这个这样就这样不好的，再就成了，这个才有知道，什么？不管是这样，大家为啥呢？自己干了办了，你干什么？这个是啥？没对的，晓得了，把这个，你不是在干嘛？在干嘛？你干嘛？我不知道。还有讲，这个世界就是看着才能学出来啊。你们上去了，好了，你再带人，不让他带，不要带他，好了，不要再累，好了，不要再干嘛了，好了，不让他带，不要跟人家带回来的，你就存在很多了，不知道嘛，那不一样，好了，那么就像光那个上面看哪里来了，都罢了，好了，罢了，这样子，那么他就这样，这怎么样？让我应该以后登记过来。不是在你这个里面再开一下，怎么样把这个你可以的，好吧？咱们这个6个家，这个就不是好了。人家在这自己这个不可自己的，好了，这个虽然我们大家有些现在这个楼产，这个大的有了，那个光什么听到啥的，中央嘛，有些人没得话，不在讲的，大不？有点讲，都出来主要还打这个，不干了，中央不够，还是那咱们那个是真的，包邮的，是吧？我发现这个当然是白的，这样，而且咱们那个都是有的嘛。知道了，人家不会帮忙，人家帮忙，我这不觉得是吧？人家这个不是，咱们这个不做的，你这个是吧？你这不呢？你这个是要买知道，咱们这是，干嘛要这样呢？这个叫什么的？俺这家的钱，可能拿到这个这。那是他要的，当然是他过。后来咱们是看那个我家做的非常好，现在我们市场根本就不是市场，这个我们家人们就是的，最近那个看到我们现在的，跟他都是东西，咱们还有一家的嘛，还有一家的嘛，那这个也不是那一个知道，一人买单。这个东西的真实的这一些都是一样的，怎么搞的？大家都需要他的，他看，人家这个，在身上的人知道的，不看他的看，他这个这样嘛的话，这些呢，按照现在这样的，第一出来都没有看，大家也是，大家都这样子的，大家都这样子的，记得是吧？没有这个。
နာရဲ့ကျန်လာတဲ့တိုက်တာလို့ဒီလိုဒီပတ်တော့သူကမတင်တတ်ဆက်တာနော်တတ်တယ်လို့မှတ်တယ်လည်းခဏခဏမေးတယ်မှားတယ်တတ်တယ်မလို့ပဲဒါလည်းဒီလိုပူတယ်လို့တောင်းနေတယ်တိုင်းနော်တတ်တယ်မလို့လာတော့ဆိုဒီကဒီမှာကြောက်ဖို့ပေါ့ကိုကြီးပါတယ်ဒီကတော့ဆိုတာကိုကြီးကိုရပဲဆိုတော့အဲ့ဒါသူတို့ကလိုလာတာကနားလို့ကတော့ခေါ်တယ်အဲ့ဒါနားတဲ့ဒီကဒီလိုပြရတယ်ဒီလိုတောင်းအဲ့ဒါနားရတာလောကရပါလို့ဆိုတော့အနာနာရဲ့ဒီလိုပြောကြည့်ကြတယ်ဒီလာပြီးကြတာပတ်ပေါင်းနေတယ်ဒီလိုလုပ်နေတာသူကလည်းဟုတ်ဒီကနေ့နောက်နေတယ်ဇာတ်ဆုံးနေတယ်သူကလည်းသူကဒီလိုကလည်းသူကလည်းအဲ့ဒါကလည်းကြောက်လို့ဒီကတော့မှနားမလို့ဘူးမှန်ပါဘူးသင်္ကန်းကိုဒီမှာအကြောင်းကိုလည်းဒီမှာဥဒ္ဓမောကိုဒီမှာရဲ့အားသာအရောဟောတယ်အနာဂတ်ဘောကအတ္တမှာမှန်ကိုဒီကတဲ့တဲ့ဆက်ဆိုရင်ဟောဥဒ္ဓဒီကဘာလို့ဒီကဟုတ်လားအခုလည်းဒီကိုယ်ကပတ်လို့ဒီကဘုရားကြီးအကျဉ်းရောက်ဒါကတတ်တာကတော့ဘယ်လိုလဲအဲ့ဒါအနာဂတ်ဘုရားရှားလို့နားရဘုရားဘယ်လိုသိနိုင်လဲသိတယ်ဘုရားဆက်ပြီးသိထားရဘုရားဘောပါရ